ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီကနေ့ကျွန်မတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဦးလာဝင်းလေတရဲတူဘာသာပြန်ဆိုထားတဲ့ပါပီလွန်နဲ့ဗင်ကိုအပိုင်းဆက်နှစ်ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ညရောက်ခဲ့ပြန်ပြီအချုပ်ခန်းအတွင်း၌မိတီတလုံးတက်ထားပြီးတော့လဲအလွန်အားနေ၏ဘာကူမှတဲကွဲစွာမမြင်ရချင်းကလည်းအလွန်ပေါ်ပြီး၏မျက်နာပဝင်ခြင်းတွင်အမှောင်ပြိုးချိန်မှစပြီးတစ်ချိန်လုံးပတ်ဝဲပြန်တန်းနေကြ၏ဟိုလူ၃ယောက်ကိုဝင်ချပြီးမိရတဲ့ကျွန်တော်တို့ခုတော့ငါးပါးမောက်ပြီမာဂျူရက်ကပထမဆုံးအတန်ထွက်၍ညီးလိုက်၏ခမရကတ်သွားတဲ့ကန်ဟာမျိုးနဲ့တိတ်နီးရဲ့ထင်နေကလိုစီကကျွန်တော်ကိုအပြစ်တင်ခြင်းသောလေတံဖြင့်မေးလိုက်၏ဟုတ်တယ်နီးသွားတယ်ဒါပေမဲ့လေရလည်းမရှိလို့ပါလေတာရှိခဲ့ရင်ဒီကောင်ကျွန်တော်တို့နောက်ကိုဘယ်တော့မှမှီတော့မှမဟုတ်ဘူး။ဘာလဲခမ ्या ကကျွန်တော်ကိုအပြစ်တင်နေတာလား။မတင်ချင်ပါဘူး။ကျွန်တော်စိတ်ထဲမှာဘဝင်မကျဖြစ်နေလို့မင်းမိရပါ။ဖြစ်ပြီးရရင်လည်းအားလုံးဘသူ့မှအပြစ်မပြောတော့ပါဘူး။ည၈နာရီတွင်အချုပ်ခန်းတကားပွင့်သွားပြီးကျွန်တော်တို့အတွက်ညစာများရောက်လာ၏။စံပြုတ်နှင့်အညိုရောက်တကြားအနှဲငယ်စီရ၏။ဘူးနဲ့တော့ညစာလာဖို့သူကကျွန်တော်တို့ကိုစပိန်ဘာသာဖြင့်ပြန်ပြောသွား၏မင်္ဂလာညပါခမားလို့ပြောသွားတာဖြစ်လိမ့်မယ်မာဂျူရကအတိတ်ပဲဖွင့်လိုက်၏မနက်၈နာရီတွင်ကော်ဖီများရောက်လာ၏တက်သားခွက်ကြီးတစ်ခုနှင့်ထည့်လာပေး၏၈နာရီခန့်တွင်မင်းကဘိုးကြီးဆိုသူကအချွေရန်စစ်သားများနှင့်ရောက်လာပြန်၏စပိန်ဘာသာဖြင့်ကျွန်တော်တို့လှေမှပစ္စည်းအလုံးကိုတည်ယူခွင့်ပြုရန်ပြော၏ကျွန်တော်ကနားမလည်ပုံဟန်ဆောင်လိုက်၏သူကလက်ဟန်ချီဟန်ဖြင့်အကြိမ်ကြိမ်ထပ်၍ပြော၏ကျွန်တော်ကနားမလည်ပုံဆက်၍ဆောင်ပြန်၏သူစိတ်ဆိုးလာ၏ညနာတွင်ချွေးများလည်းပြန်လာ၏ထို့နောက်သူအင်ဂျီအိတ်တွင်၌ဖွက်ယူလာသောအရက်ပလင်းပြားလေးတစ်လုံးကိုဆွဲထုတ်ပြီးအရက်နှဲငယ်မောချလိုက်၏ထို့နောက်ကျွန်တော်ကိုပလင်းလှမ်းပေး၏သူ၏ပထမဆုံးပြသောရံမလိုသည့်အပြုမူဖြစ်၏ကျွန်တော်ကပလင်းကိုယူပြီးသူလုတ်တက်ခဲ့သို့အရက်ကိုအနှင်းငယ်မောချလိုက်၏လေချောင်းတစ်ခုလုံးပူထုတ်သွား၏အညံစားဒေတာချက်အရက်ဖြစ်၏မလတ်စိန်နိုင်ခန့်တွင်ဝတ်စားတက်ရွက်စွာဝတ်ဆင်ထားသောအရက်သားခုနှစ်ဦးရောက်လာ၏ကျွန်တော်တို့ကိုရုံးခန်းတစ်ခုသို့ခေါ်သွား၏ရုံးခန်းအတွင်း၌အလွန်ပင်ကြီးမားသောဓားပုံကြီးတစ်ခုကိုချိတ်ဆွဲထား၏တမရအယ်ဖိုန်ဆိုလိုပတ်ဆိုသူဖြစ်ပုံရ၏ကျွန်တော်ကစကားပြန်မှာခုခမရို့ကိုစစ်မိမဲ့ပုပ်ကရိုင်ယိုဟာချီမြို့ရဲ့တရားသူကြီးပါမျက်မှန်အဝိုင်းတက်နှာခေါင်းကောက်ကောက်ဖြင့်လူတယောက်ကကျွန်တော်တို့ကိုပြင်သစ်ဘာသာစကားဖြင့်ပြောလိုက်၏သူ့စကားမဆုံးမီပင်တရားသူကြီးဆိုသူကမေးခွန်းတစ်ခုစပိန်ဘာသာဖြင့်ထုတ်လိုက်၏ခမရို့တွေကပြင်သစ်တယ်မဟုတ်လားဟုတ်ပါတယ်ဘယ်ကလာကြရလဲကိုရာကဦးကအဲ့ဒီမတိုင်ခင်ရောဒရီနီဒက်ရှ်ကဒရီနီဒက်ရှ်မတိုင်ခင်ကရောမာတကီနီကူးကဒါကခမားလိန်ပြောတာပဲလွန်ခဲ့တဲ့တပတ်ကျော်ကလေးကကူရာကောင်းမှရှိရဲကျွန်တော်တို့ကောင်စစ်ဝင်ရုံးကသတင်းပို့ထားတာရှိရဲပြင်သစ်ဂီရနာကျွန်းကပြေးလာတဲ့အကျဉ်းစား6ယောက်ကျွန်တော်တို့ပိုင်နေမြေပေါ်မှာရောက်လာနိုင်တယ်ဆိုတာခမားတို့ဒကျွန်းကပြေးလာကြတဲ့ကျွန်းသမားတွေမဟုတ်လားဟုတ်ပါရဲ့ဟို3ယောက်ကရောကူရာကောင်းမှနေခဲ့ပါတယ်ဟေးခမားတို့လိန်ပြန်ပြီခမရတို့ကကျွန်တော်တို့ကန်းကိုကတ်ပြီးဟိုလူ၃ယောက်ကိုဝင်ချပေးရမဟုတ်လားခမရတို့ဝင်ချပေးတဲ့နေရာကဒီကနေမိုင်30လောက်ဝေးတယ်ကတီလန်လို့ခေါ်တယ်အဲ့ဒီ၃ယောက်ကိုလည်းကျွန်တော်တို့အခုဖမ်းထားပြီခမရတို့ယူလာရဲ့လေကိုဘယ်ကခိုးလာခဲ့ကြသလဲခိုးလာတာမဟုတ်ပါဘူးကူရာကာဦးခရစ်ရှန်ဂိုင်းချုပ်ဖုန်းကြီးကဝယ်ပေးလိုက်တာပါကောင်းပြီခိုးလာတာဖြစ်ဖြစ်ဝယ်ပေးလိုက်တာပဲဖြစ်ဖြစ်ကျွန်တော်တို့နေမိကလေမဟုတ်တော့ဒီလေကိစ္စကကျွန်တော်တို့နဲ့မဆိုင်ဘူးကျွန်တော်တို့နဲ့ဆိုင်တဲ့အပိုင်းကိုပဲပြောမယ်ခမရတို့၃ယောက်ကျွန်တော်တို့နေမြေပေါ်ကိုလူ၃ယောက်ကိုတရားမဝင်ခိုးသွင်းမှုနဲ့ကပတိန်လုတ်တဲ့လူကိုထောင်၃လကျန်၂ယောက်ကိုထောင်၁လချလိုက်မယ်ပြစ်ဒဏ်ခံပြီးတဲ့အချိန်မှာခမရတို့ပြဿနာကိုဘယ်လိုဖြေရှင်းရမလဲဆိုတာကိုဘီရင်ခန့်စီအမိန့်တောင်းရအောင်မယ်ဘီရင်ခန့်သဘောပဲထောင်ထဲမှာခမရတို့ကောင်းကောင်းနေပါထောင်ဥပဒေကိုမချိုးဖောက်နဲ့ထောက်ပြည့်ရင်ဥပဒေတန်အမျိုးမျိုးကိုခမရတို့လှလှကြီးခံရအောင်မယ်။ကဲ၊ဘာမေးစရာရှိသေးလဲ။ဘာမှအထူးမေးစရာမရှိတော့ပါဘူး။ကျွန်တော်တို့အချုပ်ခန်းထဲမပြန်ခင်လေပေါ်မှာခြံခဲ့တဲ့ကျွန်တော်တို့ပစ္စည်းတွေကိုသွားယူပြရစေ။
ယူစရာမလိုဘူးခမားတို့လှေကိုရောပါလာတဲ့ပစ္စည်းတွေကိုရောကျွန်တော်တို့နိုင်ငံရဲ့အကောက်ခွန်ဥပဒေအရတင်ပြလိုက်ပြီဘာမရှင်းတာရှိသေးတလဲကျွန်တော်တို့ကိုအချုပ်ခန်းပြန်ပို့ဤညာ3နာရီခန့်တွင်လော်လီကားတီတစီးဖြင့်ကျွန်တော်တို့ရဲဘော်ရဲဘက်ဟောင်း3ယောက်လည်းရောက်လာဤ3ယောက်ဤလက်တွင်လှေပေါ်မှစင်းစင်ကတဲသွားကြသောတရေတက်တာကြီး3လုံးကိုဆွဲလာကြဤအားလုံးမျက်နှာမကောင်းကြပါအားလုံးမင်းကျွန်တော်တို့3ယောက်ကိုတောင်းပန်ကြဤကျွန်တော်တို့ကိုဝင်မချပြင်ခမည်းတော်လည်းဘလို့မှအဖမ်းခံစရာမရှိဘူးအားလုံးကကျွန်တော်တို့ကြောင့်ဖြစ်ရတာပါဘရီတန်ကမူပပီလွန်ခမည်းကျွန်တော်တို့ကိုထိုးခြင်းလဲထိုးတက်ခြင်းလဲတက်ပြကျွန်တော်ခမည်းကိုဘာမှပြန်မလုပ်ဘူးအားလုံးကကျွန်တော်ပင်လဲကိုအလွန်ကြောက်သွားလို့ဖြစ်ရတာပါပင်လဲမှာတဘာဝအန္တရာယ်ကိုရင်ဆိုင်ရတာကခိုးရောက်နေတဲ့ထောင်ထဲမှာရှိတဲ့ဘဝထက်တော့အများကြီးကောင်းပါတယ်အားလုံးကံမကောင်းတာလဲပါပါတယ်ခမည်းတို့ကျွန်တော်တို့ကိုချပြီးပြန်ထွက်သွားတော့လေးငိမ့်နေရဲ့ထင်တယ်ဟုတ်တယ်ဒါကြောင့်လဲကျွန်တော်လွတ်အောင်မပြေးနိုင်တာပါထားပါတော့ဗျာပြီးရတော့ပြီးပြီကိုကိုကိုလည်းဘာမှအပြစ်ဖို့မနေနဲ့တော့ခမားတို့ကိုဝင်ချပေးတာကျွန်တော်တို့ကလည်းဝင်မချနိုင်ဘူးလို့တင်းတင်းမာမာညင်းရင်လည်းခမားတို့လက်ခံရမှာပဲလေကျွန်တော်တို့နဲ့ဆက်ပြီးအတူလိုက်ရမှာပဲမဟုတ်လားတယောက်ကိုတယောက်အပြစ်တင်နေခြင်းမှာမိတိအခါမြအကျိုးမများနိုင်ပါထို့ကြောင့်ကျွန်တော်စကားကိုဥဆောင်ရက်ပြစ်လိုက်၏တကယ်တော့ကျွန်တော်တို့ရဲ့လက်ရှိအခြေအနေမှာအလွန်ဆိုးလာပြီဟုမပြောနိုင်သေးပါကျွန်တော်တို့အနာဂတ်တစ်ခုလုံးမှာဖြေခံလို့သူဤဆုံးဖြတ်ချက်တစ်ခုဒီပေါ်မူတည်နေဤသူဆုံးဖြတ်ချက်ကိုစောင့်ကြည့်ရအောင်မည်ကိုလံပီယာရင်နေထိုင်ခွင့်ရခြင်းရနိုင်မည်ပင်လယ်ပြင်သို့ပြန်မောင်းထုတ်ခြင်းနဲ့မောင်းထုတ်ခံရမည်ပြင်သစ်အာဏာပိုင်များထံပြန်အပ်ခြင်းနဲ့အမည်အကောင်းဘက်သို့ဖြစ်လာနိုင်သည့်အခွင့်အလမ်းများလည်းရှိကြသည်မည်မဟုတ်လားစိတ်ဓာတ်ကြနေ၍အကျိုးမရှိအကောင်းဆုံးအတွက်မျှော်ပြီးအဆိုးဆုံးအတွက်ပြင်ဆင်ထားရန်မဟုတ်ပါလားတပတ်ရှိသွားပြီးမိတိထူချားပြောင်းလဲချက်များမရှိပါကျွန်တော်တို့ကိုစောင့်ကြံ့နေသောအဆောင်ချက်များပို၍ထူထပ်သောစင်တာမာတာမျိုးမှထောင်ကြီးသို့ပြောင်းပို့ရန်ပြင်ဆင်နေသည်ဟုသောသတင်းကိုကြားရ၏ထိုမျိုးမှာကျွန်တော်တို့ယခုရောက်နေသောမျိုးမှ125မိုင်အဝေးတွင်ရှိ၏အဆောင်ရဲသားများဤကျွန်တော်တို့ပေါ်ဆက်ဆံမှုမှလည်းထူးမခြားလာပါရန်လိုသည့်အပြုမှုမျိုးဖြင့်ပင်ဆက်ဆံဤကျွန်တော်တို့အခြားထောင်ကျအကျဉ်းသားများနှင့်တဖြည်းဖြည်းရင်းနှီးလာဤသူတို့ထံမှရသောသတင်းစာဟောင်းတစ်ခုတွင်ကျွန်တော်တို့6ယောက်ဓာတ်ပုံနှင့်ရဲဓာတ်ပုံပါဤကျွန်တော်တို့သတင်းကိုအခြေတဝင့်ဖော်ပြပြီးကျွန်တော်တို့ကိုပင်လယ်တွင်မှဖမ်းနိုင်ခဲ့သောရဲများစစ်သားများကိုအမျိုးမျိုးချီးကျူးထားကြဤကျွန်တော်စပိန်ဘာသာစကားကိုတခွန်းစနှစ်ခွန်းစတက်လာ၏ဖူဂါစီထောင်ပြေပရီဆိုအကျဉ်းသားမာတာတက်တီကတိကာတန်ဂျိုအမိုဆက်လက်ထိတ်ဟွန်ဘရီယောက်ျားမူချာမိန်းမထောင်ဖောက်ပြေးခြင်းဒေတာခံထောင်ကျများထဲမှလက်ထိတ်အမြဲခတ်ထားခြင်းခံရသောအကျဉ်းသားတစ်ယောက်နှင့်ကျွန်တော်တဖြည်းဖြည်းအလွန်ရင်းနှီးလာ၏သူနှင့်ကျွန်တော်မကြာခဏစေပြည့်လိတ်တလိတ်ထဲကိုမျှတောက်ကြ၏သူ့အကြောင်းကိုကျွန်တော်သဘောပေါက်လာသည်မှာသူသည်မှောင်ခိုကုန်သည်တူဖြစ်၏ဗင်နီဆူလာနှင့်ပင်လယ်ထဲမှအယူပါကျွန်းကိုမှောက်ခိုကူးနေသူဖြစ်၏ကမ်းခြေကြောက်ရဲသားတူကိုတတ်မှုကျူးလွန်ထား၏ပြည့်တန်ချသည်ကိုမခံရသေးပါအမှုရင်ဆိုင်နေရဆဲဖြစ်၏သူ၏အမှုရာမှာတခါတရံအလွန်တည်ငြိမ်ပြီးတခါတရံအလွန်လှုပ်ရှား၏လုံးဝစိတ်ရောလူပါအနာမရပဲခေရောက်ခဲ့ဖြစ်နေ၏။နောက်တဖြည်းဖြည်းကျွန်တော်သဘောပေါက်လာသည်မှာသူသည်အရွက်တစ်မျိုးကိုဝါးလေးရှိပြီးထိုရွက်ကိုခိုးသွင်းနိုင်၍သူဝါးနိုင်သည့်နေတွင်စိတ်တည်ငြိမ်ပြီးထိုရွက်မဝါးနိုင်သည့်နေတွင်သူစိတ်များရောက်ရက်ခတ်နေ၏။တနေ့ထိုသူသည်အရွက်တစ်ပိုင်းကိုကျွန်တော်ကိုပေး၏။ကျွန်တော်ဝါးကြည့်၏။ရှားများချက်ချင်းထူလာသလိုဖြစ်ပြီးဆေးကြောက်မူသလိုခံစားရ၏။ကိုကိန်းအရွက်ဖြစ်၏။သူတမ34နှစ်မြရှိသည်၏အမွေးမြင်ထူထပ်ပြီးအလွန်ကျမ်းမာတန်ဆန်းပုံလဲရ၏သူရဲ့နာမည်ကတော့အင်တိုနီရိုဖြစ်၏အင်တိုနီရိုမှာထောင်ဖောက်ပြင်းပြီးအကြံ၌အာထာယာမိပုံကိုဖြစ်၏ခက်ဒီမှာသူနှင့်ကျွန်တော်စကားပြော၍သဘောမပေါက်နိုင်ကြအကြံစီလုပ်၍မရပါဘာသာစကားအဓိကပြဿနာဖြစ်နေ၏ကံကောင်းသည့်မှာတနေ့သူထံလာသည့်ဧည့်သည်တယောက်မှတစ်ဆင့်စပိန်ဘာသာအပိဒံစာအုပ်ကိုမှားယူနိုင်ခဲ့၏စပိန်အပိဒံရပြီးနောက်သူနှင့်ကျွန်တော်စကားဆ၍ပြောရ၏
အန်တိုနီရိုကသူ့လက်နှစ်ဖက်တွင်အမြဲခတ်ထားသောလက်ထက်ကိုဖြုတ်နိုင်သည့်တော့တူကြံပေးရန်ကျွန်ုပ်ကိုကူညီတောင်း၏ဗြိတန်ကတန်ချောင်းကောက်လေးတစ်ခုကိုတော့တူဖြင့်လှုပ်ပြီးကျွန်ုပ်ကိုပေး၏ကံကောင်းထောက်မစွာပင်ထိုတော့တူနှင့်သူ့လက်ထက်ကိုဖွင့်ရရ၏အန်တိုနီရိုကသူ့လက်ထက်ကိုအဆောင်ချက်များရှိသည့်အချိန်၌ဝထားပြီးအဆောင်ချက်များလက်တီနှင့်ဖြုတ်ထားသည်ကျွန်တော်ကထောင်ဖောက်ပေးမိအကြံကိုသူ့ကိုပြောပြ၏သူကသဘောတူ၏သူ့အချုပ်ခံပရင်ပေါက်တွင်တန်ချောင်းများဖြင့်ကာထား၏တန်ချောင်းဤလုံပတ်မှအလွန်ကြီး၏သို့တော်တစ်ချောင်းနှင့်တစ်ချောင်းကိုဖြုတ်၍ချိုးနိုင်သည်နှင့်လူတစ်ခုထွက်ပေါက်ကိုဖန်တီးနိုင်၏တန်ဖြတ်လှငယ်တစ်ခုလိုသည်အန်တိုနီရိုကပတ်စံဒေါ်လာရှိလျင်သူကြံပေးနိုင်သည်ဟုပြော၏ကျွန်တော်$10ထုတ်ပေးလိုက်၏နှစ်ရက်အတွင်းတန်ဖြတ်လှတစ်ခုရောက်လာပြီးလုပ်ငန်းစနိုင်၏တပတ်ပြည့်လင်တန်တိုင်းမှာလုံဝပြည့်လူနီးပါအစဉ်ရောက်၍နေပြီအန်တိုနီရိုကမိုးရမီညအထိစောင့်ရန်အကြံပေးသဖြင့်ကျွန်တော်မိုးရမီညကိုစောင့်နေ၏ကျွန်တော်ဘာကြံနေသည်ကိုကျွန်တော်ရဲဘော်အားလုံးသိ၏သို့သောအန်နီရဲ့များသည့်အကြံဟုယူဆပြီးမိသူမှကျွန်တော်နှင့်အလိုက်မပြေးလိုကြပါတိတ်ဆိတ်ငြိမ်နေကြသည်ကျွန်တော်အကြံမှာဗင်နီဆူလာကျွန်းဆွယ်၏အနောက်မြောက်ဆွန်းရှိကိုလံဘီယာနယ်စပ်သို့ဦးတည်ပြေးပြီးရင်းဒေသမှကိုလံဘီယာနိုင်ငံနှင့်ဗင်နီဆူလာနိုင်ငံတို့တူပိုင်းဒီငါပိုင်းဒီနှင့်အငင်းပွားနေကြသောဒေသဖြစ်သည်အိန္ဒိယလူရိုင်းများနေထိုင်၏လူရင်များမရှိသောဒေသဖြစ်၏အန်တိုနီရိုကိုတိုင်ကပင်အေလူရိုင်းများနယ်စပ်သို့ရောက်သည့်အထိလိုက်ပို့ပေးရန်သဘောတူ၏မိုးရွာသောညသို့ရောက်ပြီးည10:00ခန့်တွင်ထောက်ဖောက်၍အန်တိုနီရိုနှင့်ကျွန်တော်ထွက်ပြေး၏တန်တိုင်းမှာရုတ်တရက်ချိုး၍မရသဖြင့်ဗြိတန်နှင့်မာဂျူရက်ကကူချိုးပေးရ၏ထောင်ပြင်သို့ရောက်ရင်ပတ်ဝန်းကျင်တစ်ခုလုံးမှောင်ဖုံးနေ၏တရားမှမရှိပါကျွန်တော်တို့အနောက်မြောက်ရက်သို့ဦးတည်ပြီးလမ်းမကြီးတိုင်းပြေး၏တညာလုံးပြေး၏အလေးရောက်ပေါ်လာသည်နှင့်လမ်းမပေါ်မှတောဆက်သို့ဆင်းပြီးတောဆက်တိုင်းဆက်၍ပြေး၏အလေးရောက်ပေါ်လာပြီးမောစာပြူ၍လာပြီးအန်တိုနီရိုကတောရဲနေသူစားလေးရှိသောအရွက်တရက်ကိုကျွန်တော်ကိုပေး၏ကျွန်တော်ပစက်တဲ့ထိုးထဲလိုက်၏အော်အော်ရှာဖြစ်ပါသည်လုံးဝမမောတော့ပါမနက်7:00တွင်မိုးရက်သွား၏မိုးရက်သွားသည်နှင့်အန်တိုနီရိုနှင့်ကျွန်တော်ဆက်မပြေတော့ပဲခြုံတစ်ခုတည်းဝင်လာလိုက်၏ခြုံထဲ၌ချင်းများအလွန်ပေါ်လာသည်အန်တိုနီရိုကသူ့တွင်ပါလာသောဆွေးရွက်များကိုထုတ်ပြီးကျွန်တော်ကိုပေး၏ထိုဆွေးရွက်များကိုကျွန်တော်တို့ဝါးပြီးချင်းမကိုက်အောင်တစ်ကိုယ်လုံးတုပ်လေးလိုက်၏ည9:00တွင်မိုးရွာလာပြန်၏မိုးရွာသည်နှင့်ကျွန်တော်တို့ခီးဆက်ပြပြန်၏တညာလုံးလမ်းလျှောက်၏မနက်အလင်းရောက်ပေါ်သည်နှင့်ခီးမဆက်ကြတော့ပဲပထမနေ့ကကဲ့သို့ပင်ခြုံတစ်ခုတွင်ဝင်လာပြီးခိုးနားနေလိုက်ကြ၏ကျွန်တော်တို့ခီး3ရက်တိတိကြ၏3ရက်ကြာသောညတွင်ကျွန်တော်တို့ပင်လယ်ကမ်းခြေအနီးတစ်ခုသို့ရောက်လာ၏အန်တိုနီရိုကကျွန်တော်တို့ကိုတောင်ဆက်အနီးသို့ခေါ်သွား၏အန်တိုနီရိုကတဲတောင်ပြင်ပေါ်တွင်ဒုတိယချောင်းဖြင့်မြေကိုထိုးဆောက်၍လက်ဥရှာ၏အော်အော်ဆရာဖြစ်၏နိုင်ဝက်ခန့်အတွင်းတွင်လိတ်ကျင်းတစ်ခုကိုတွေ့ပြီးအလုံး90နီးပါးရှိ၏ကျွန်တော်တို့အဝတ်တစ်ခုဖြင့်တဲနိုင်သလောက်ထုတ်ပြီးတောဆက်သို့ပြန်တက်လာ၏ထို့နောက်လိတ်ဥများကိုကျွန်တော်တို့နှစ်ယောက်အဝစား၏အန်တိုနီရိုကကျွန်တော်ကိုအိန္ဒိယလူရိုင်းများနေထိုင်သောနေဆက်သို့ရောက်လာပြီးဖြစ်ကြောင်းနှင့်နောက်တစ်နေ့မှစ၍ကျွန်တော်ခီးကိုကျွန်တော်တယောက်တည်းဆက်သွားရတော့မည်ဖြစ်ကြောင်းပြော၏ထို့ညတွင်ဗင်နီဆူလာနိုင်ငံ၏နောက်ဆုံးရဲကင်းစခန်းကိုကျွန်တော်တို့ဖျက်ကျော်နိုင်၏ထိုကင်းစခန်းကိုဖျက်ကျော်ပြီးနောက်ကြောက်စရာမလိုတော့ပါရဲများနဲ့တွေ့ဆုံစရာအကြောင်းလည်းမရှိတော့သဖြင့်ရဲဝုံစာပင်ကျွန်တော်တို့တောလန်တိုင်းခီးဆက်ကြ၏မနက် 7:00 ထိုးလျင်အန်တိုနီရိုနှင့်ကျွန်တော်လဲခွာရမိနေရာသို့ရောက်လာ၏အန်တိုနီရိုကအိတ်ကတ်ထဲတွင်ကိုကင်း9ရက်ကျန်သေး၏သူကသူ့အတွက်4ရက်ယူပြီးကျွန်တော်အတွက်3ရက်ခွဲပေး၏ကျွန်တော်ကကျွန်တော်အဆောင်ငွေထဲမှဒရီနီဒက်ဒေါ်လာ150ဒက်ဖရိုနိငွေ60ကိုထုတ်ရအန်တိုနီရိုကိုပေးလိုက်၏အန်တိုနီရိုကငွေများကိုကြည့်ပြီးအလွန်အံ့ဩနေ၏ထို့နောက်ဖရိုနိငွေ60ကိုသာယူပြီးကျန်ငွေအားလုံးကိုကျွန်တော်ကိုပြန်ပေး၏ကျွန်တော်ကအတင်းပေး၍လည်းသူမရှိပါထို့နောက်ကျွန်တော်ပေါ်၌အလွန်ကျေးဇူးတင်ဟန်နှင့်ခင်မင်သွားဟန်ရှိ၏ကျွန်တော်နှင့်လမ်းမခွဲသေးပဲရှေ့ခီးကိုဆက်၍လိုက်ပို့သေး၏ညနေ3:00တွင်မြေလန်းကျက်ကြီးတစ်ခုသို့ရောက်လာကြ၏နိုင်ဝက်ခန့်ဆက်သွားပြီးလျှင်မြင်းတစ်စီးနှင့်လူတစ်ယောက်ကျွန်တော်တို့ထံသို့ဦးတည်လာနေသည်ကိုတွေ့ရ၏စစ်ဆေးရောင်အင်ဂျီဘောင်းမီအစိမ်းရောင်နှင့်စစ်ကြောင်ကိုဝတ်ထားပြီးရိုင်ဖယ်တစ်နက်တစ်လက်ကိုလဲထား၏
ခါရွေ6လုံးပြုတ်တနတ်တလုံးထိုးထား၏အနည်းတို့ရောက်လာလျင်လူငယ်တဦးဖြစ်သူကိုတွေ့ရ၏အန်တိုနီရိုနှင့်ထိုးလူငယ်ရင်းနှီးစွာနှုတ်ဆက်လိုက်ကြ၏ဒါကျွန်တော်သားပဲကျွန်တော်အလွန်အံ့ဩသွား၏ခမရဘယ်ကိုပြေးမလို့လဲလူငယ်ကကျွန်တော်ကိုမေးလိုက်၏အန်တိုနီရိုကကျွန်တော်အိန္ဒိယလူရမ်းများနေမြေကိုဖျက်၍ပြေးမိဖြစ်ကြောင်းပြောလိုက်၏လူငယ်ကကျွန်တော်ခီးစဉ်ကိုသဘောမတူပါအလွန်အံ့နေရများသည်ဟုပြော၏ကျွန်တော်ကမတ်တပ်ရဲ့နေရာမှထိုင်ချလိုက်၏ဖနက်တစ်ဖက်ကိုချွတ်လိုက်၏ခြေပွားမှဖနက်ပေါက်သောဒဏ်ရာများနှင့်ကြောက်စရာကောင်းအောင်ရောင်းကိုင်းနေပြီးသွေးများစို့နေပါသည်အန်တိုနီရိုကကျွန်တော်ကိုမြင်းလဲပေါ်တက်ခိုင်းပြီးအိန္ဒိယလူရမ်းများနေသောရွာနီးသို့ရောက်သည့်အထိလိုက်ပို့မည်ဖြစ်ကြောင်းပြော၏ကျွန်တော်ငင်းနိုင်အားမရှိတော့ပါမြင်းပေါ်တက်လိုက်၏နောက်တညလုံးလုံးခီးဆက်ရ၏မနက်လင်းမှလိုရာခီးရောက်၏အန်တိုနီရိုကကျွန်တော်ကိုဖတ်၍နှုတ်ဆက်ပြီးမြင်းပေါ်တက်၍လာရာလမ်းတိုင်းပြန်သွား၏ဟုတ်ကဲ့ဒီပိုင်းဆက်လေးကိုဒီနာမှာပဲခေတ္တခဏရန်နာခွင့်ပြုပါနောက်နေ့မှလည်းစိတ်ဝင်စားစရာကောင်းတဲ့ပိုင်းဆက်လေးတွေကိုတင်ဆက်ပေးသွားမှာမို့လို့ကျမတို့ရဲ့ YouTube Channel လေးကို Subscribe လုပ်ထားပေးဖို့မမေ့ပါနဲ့နော်။ Facebook ကနေကြည့်ရတဲ့ပရိသတ်တွေကတော့ Like and Share လေးလုပ်ပေးဖို့မမေ့ပါနဲ့နော်။ကျေးဇူးတင်ပါတယ်ရှင်။